มีท้ายไปแล้วก็ดูเลยใหญ่อันนี้เป็นละครเหรอถ้าเราเวสต์ตีนะพี่วันเคุมาสัตว์ที่ละเวลา นะ ดีเดียวช่วยไว้ช่วยเอาที่ว่าโอ้น่าสงสารดิ เดี๋ยวจะได้ดูช่วยช่วยน้องอีกแล้วI'm
ဆက်မှာဖြစ်ပါတယ Thank you.
โอเคဒီဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကတော့ဝက်ဆာကျွေးနေတာလေးဝင်လာရောက်တက်တာပြည်တာဖြစ်ပါတယ်အဟိုးမှာညဝက်ဖမ်းအဟိုးကချမ်းမှာညဝက်တွေဖမ်းနေကြပြီလာတယ်လည်းမကားကြီးပဲဝေးရကြတော့လက်ဒီဝက်ကားဝတ်တင်လို့သွားကြောင်းလို့ဟုတ်ကဲ့ဒီဗီဒီယိုလေးတော့ပဲဟောကျွန်တော် subscribe လေးနဲ့ပြီးတော့ update ကြပါဦးเนาะကျွန်တော်ထပ်ဗီဒီယိုလေးကျွန်တော်လာတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်တော်ဒီ channel လေးမှာဝက်မင်းကြီးနဲ့ပတ်သက်တာတွေအားလုံးကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျ။နောက်တစ်ခါကျရင်ဝက်ဖမ်းတာကျွန်တော်ကဗီဒီယိုသွားရယူပြီးတော့တင်ဆက်ပေးမှာဖြစ်ပါတယ်ခင်ဗျ။နောက်ဝက်နဲ့ပတ်သက်တဲ့အကြောင်းအရာတွေသိချင်တယ်လည်း comment မှာဝင်ရောက်မေးမြန်းလို့ရပါတယ်။ကျွန်တော်ကတော့အခုလက်ရှိမှာကျွန်တော်ထိုင်းနိုင်ငံမှာနေပါတယ်ခင်ဗျ။တိုင်းနိုင်ငံကဝက်မွေးရုံမှာပေါ့နော်။ဝက်စီးတွေဝက်ကွက်စီးတွေဘာလဲအကုန်လုံးကျွန်တော်တင်ဆက်ပြမှာဖြစ်ပါတယ်။ဈေးကအစာကအဆုံး။ဝက်ကလေးဝင်လာတာဆိုကျွန်တော်တင်ဆက်ပြမှာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ခင်ဗျ။